ပရိသတ်များအားလုံးကိုကျမတို့ရဲ့သတင်းဆောင်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့တာစီမြို့နယ်အမှတ်3ချက်ကအုတ်ချုပ်ရေးမှုဆော်ဝင်ပြခတ်ခံရပြီးတေဆောင်ဆိုတဲ့သတင်းပဲခူးချုံမှအတွင်းစစ်တပ်ရဲ့တိုက်ခေါ်ထောက်ချင်ဟန်တာရန်စစ်ရေလှောင်ရှားမှုလှောင်ဆောင်မဲ့ဒေသခံပြည်သူတွေစစ်သားတွေနဲ့ဝဝ
ဆိုရတဲ့တရင်အကြောင်းအရာများနဲ့အကျိုးနောက်ဆုံးရရှိထားတဲ့တရင်အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါသည်မန္တလေးတိုင်းတာစီမြို့နယ်အမှတ်3ရပ်ကွယ်စစ်ကောင်စီခန့်အုပ်ချုပ်ရှိမှုစစ်တပ်ဟောင်းဆောင်ဝင်ပြခတ်ခံရပြီးတေဆောင်ခဲ့ကြောင်းတာစီပီပယ်ဒီဖန့်ဖော့စ်တီစပီဒီအက်ဖ်တာဝန်ရှိသူတို့ဆိုပါသည် ဇူလိုင်လ16ရက်နေ့ညနေ4:30မိနစ်ခန့်မှာတာစီမြို့နယ်အမှတ်3ရပ်ကွယ်စစ်ကောင်စီခန့်အုပ်ချုပ်ရေးမှုစစ်တပ်ဟောင်းဆောင်ဝင်ကိုတာစီမြို့နယ်ဒေါ်လန်ရင်အင်အားစုတွေကပြခတ်တိုက်ခိုက်ခဲ့ပြီးတေဆောင်ခဲ့ကြောင်းသိရပါသည်အဆိုပါအုပ်ချုပ်ရေးမှုသည်စစ်ကောင်စီအလို့ကြောင့်လောင်ကစားလုပ်သူများမှုရဲ့ဇေယျဝယ်သူများလကောင်ကိုယ်တိုင်စက်ကြီးကောက်ခံကမပေးသူတွေကိုစစ်တပ်ခေါ်ဖမ်းဆီ
ချောပြင်းတာစီမျိုးနဲ့အတွင်းမှရှိတဲ့စစ်တပ်ဥက္ကဋ္ဌများရာအေမုံများပြစောတိရိနဲ့လက်ပါစီများပြည်သူ့ဘက်မှန်ဆောင်ရတီရန်တာစီမျိုးနဲ့ပြည်သူ့တော်လိုင်းအင်အားစုတာဝန်ခံပုံနဂါလီကတတိပေးပြောဆိုထားတာပဲဖြစ်ပါတယ်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပဲခေါ်ချုံမှအတွင်စစ်တပ်ရဲ့တခေါ်ထောက်ခြင်းဟန်တာရန်စည်ရဲလှောင်ရှားမှုလှောင်ဆောင်ပေတောက်ခံပြည်သူတွေစစ်သားတွေနဲ့ဝဝေနေရန်တာယာဝရီခရိုင်ပီဒီအက်ဖ်ပြောဆိုပဲခူးတိုင်းမေလာမြို့နယ်ရဲ့ရှိမျိုးချောင်းစိန်ကန်လန်ရှုံမှဖြတ်ကျော်လမ်းမှာအကြံဖတ်စစ်တပ်ကတခေါ်ထောက်ခြင်းလှောင်ဆောင်နေမှုကိုဟန်တာရန်အတွက်အစောပါလမ်းပိုင်းကိုစည်ရဲနေမည်
Yuma Dore she did Rico Lomin Cotoni Edra, but a massy and in a three page and Pipilo at the low Jeju Toma Pit down the Yabari. Lashika Sakasa Baka Jumare got the Cotari Alomia Pialo, Cupatamasi and in it three Piraba, Lo at the low Jeju Ma Query, Dread the Cotarkani Wing Way Janine. Did the Korean Bounlow near Joma go BDF Nene Macaque in Tayam Rebu? A cook out, Dory got Kadom Pinny Bilo, Diary Kianta in Tonda Shia Nita Quanga Tao and Shido Savari. Japasitan and Winnie and Pido go the Ribis out of Bianta Dolly. Pido Rinne Tikai Mumia Biama Mahojan, Japasita Baka, Joma go Baitara, Nalajo BPP Sita Baka, Yakin Kasitan Tojan of Song Kajan the Yabari. Diary Kianta in Tonda Shia Nita Quanga Nene, Japasita, Bako Joma got the Koto Moriko Hantai and Sayito Shamu Piloma Pitang, a Japasita and Nene, the Koto Champion, the daughter of Pisci Rico Yang Chajima. When we shall them, Yapian is in Shiri address, the day when we shall then go Piatau and Yuja di Pawinjang. Diary can't die in Tonam Shia Nita Quanga Tama diabari. Taman Pido Rigomatika aren't done. I saw Sanjua Tamaba, Pido go Gagwe put in our road down in Shidlo. But go you mago, ten things of Shapo Lore, look, Diary can't die in Tonam Shia Nita Quanga. Now when she do yet be also Jaya, the Shit Yabari. Now, Tatin in the bone in it, Don Korea Masia and Ashin Snape Yoja is an up Yabuin, Tapo Tata de Susan Yabulo. Down Korea, I get into Mio, Bupian, why Mammy Mafare Democracy on our Yepwe Banjo, MFDMC Usanga, Siana Shins and Apio Jai Sana Pia Buene, Taupo Data de Susan Yego, Yenisu Lines at Taupio Lo Kevari. So was Sana Pia Buema, Down Korea, I can Yap Mimari, Garciana Shins and Apio Jai, which will be Sana Taupo Jin cases such as Song Gere, Dianda Azani Rico Computing Canani, Taupo Data de Susan Jin Lo Kevari, Pirin Gaje Boriha, Siana Shins and Tonyan Bifare Democracy, Tongai, Duane Udola, and Yabuego. In it on it, type where Winnie Barrett and Orobi by Albidori Hana and Gandor did the yet to town and Bodua. Tigua Yagani Naya Dawi and Tanja Bolore, and our shisness or go maybe I'll be Talu Lawam Pitaja, Dolan and Sana Pia in Tapo that they go to Santa Mapitello, and Mafdium seek up your so Tarabe Pipari. Now tethered in bone in it, I told you, Nick Boy, you are she to call you low darin as I pure a company manager goes to council with her. Mombine, I told you, Nick Boy, you are she to call you local to cook up Lotamarine. Told local and she side pure a company to hook up manager up to ask the council that down Pia Jamshibe. So like the Tony and Nick, Nina, don't say Passy to a body. This is my young ass, I went in, she's a council to drink up. Ingabo, you are see on turn now she oo on ye. She to call you local at drink and drape your paw going on lobby. Lotamari could call you Mimianga. Sanga oo up, Passy carry up here. Anyway, she banned the side pure a company. Manager, Umiumi, Jogo, Passy to a body.
ဦးအောင်ရဲ့ရွှေတွင်လောကထွဲစစ်တပ်ကပြခတ်ပြီးဝင်လာတာပါပြီးတော့အလို့သမားတွေကိုမေးမြန်းကြလို့ပြီးရွှေလောကွက်နားမှာရှိတဲ့ပန်းဆိုင်ကုမ္ပဏီကမန်နေဂျာကိုဖမ်းသွားတယ်စစ်စုပေါင်း16ယောက်ဖမ်းသွားတာဘာလို့ဖမ်းသွားမှမသိဘူးလို့ဆိုပါတယ်စစ်ကောင်စီတပ်ဖွဲ့သည်ရွှေတူဖို့၏အလို့သမားတွေကိုဖမ်းဆီးခြင်းမဟုတ်ဘဲထိုလောကွက်အတွင်းရှိယာယီတဲ့အချို့အာမီရှိုးဖျက်ဆီးခဲ့တဲ့အပြင်ဘတ်ဟိုးတစ်စီးနဲ့ရွှေမျိုးဆက်တလုံးကိုတင်စီယူသွားကြောင်းလက်ရှိအချိန်မှာမတရားဖမ်းခံရတဲ့ရွှေတူဖို့၏လုံသားတွေနဲ့စိုက်ပျိုးရေးကုမ္ပဏီမန်နေဂျာကျမ44နဲ့ကြိုက်ထုတ်စခန်းမှာထိမ့်သိမ်းထားကြောင်းကိုလည်းသိရှိရပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရခိုင်ညီနောင် PDF ကိုရိုင်းထုတ်ပစ္စတိုရီကိုတော်လိုင်းရေးမှာအသုံးပြုနေပြီးမန္တလေးတိုင်းတွင်တော်လိုင်းရေးဆင်နွှဲနေတဲ့ရခိုင်ညီနောင် PDF တပ်ဖွဲ့ကိုရိုင်းထုတ် 9mm စီမီအော်တိုအမျိုးအစားပစ္စတိုကိုအသုံးပြုနေပြီးဖြစ်ကြောင်းသိရပါရဲ့။ပြည်သူ့ရဲ့အကူအညီထောက်ပံ့မှုနဲ့အတူတူဆက်ရကုန်ချမ်းတွေကိုအသုံးပြုကငွေရှိပြီးသားဒီဇိုင်းကိုပုံပြောင်းထုတ်လုပ်ခြင်းဖြစ်ပြီးအခုချိန်ထိအလ90ထုတ်လုပ်ခဲ့ပြီးဖြစ်ကြောင်းဆိုပါရဲ့။အခုဒီဇိုင်းတွေကငိုထုတ်ပြီးသားပုံစံကိုဒီဇိုင်းပြောင်းထားတာပါအထူးကလိုအပ်ချက်ကကြီးစံပါပစ္စတိုပဲပုံမှန်ထုတ်ပါမယ်ဒီထက်ကောင်းအောင်တော့မလုပ်နိုင်သေးဘူးလို့ရခိုင်ညီနောင် PDF တပ်ဖွဲ့တာဝန်ခံရဲဘော်ကဆိုပါရီထုတ်ပြန်40မမ60မမ80မမအမျိုးအစားလက်နက်ကြီးတွေကို15လက်အထိထုတ်လုပ်နိုင်ခဲ့တော့လဲကုန်ကျန်ခက်ခဲကြောင်းလက်နက်ကြီးထုတ်လုပ်မှုကိုရနာထောက်ချောင်းကိုလည်းသိရှိရပါရဲ့ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံမှာဆေးရနာသိမ်းပြီးနောက်နှစ်နှစ်ခွဲနေပါကြာမြင့်လာချိန်မှာမော်တော်ကားစီးနှုန်း၅ဆကျော်မြင့်တက်သွားပြီးစစ်ကောင်စီကဒေါ်လာဝင်မရှိတော့၍ကားတင်သွင်းခွင့်အလုံးကိုပိတ်ပင်ထားကြောင်းပြည်တွင်းဈေးကွက်မှဆုံဆန်းသိရှိရပါသည်။အကြံဖတ်စစ်တပ်အနာသိမ်းပြီးချိန်မှာစတင်ပြီးမော်တော်ကားတင်သွင်းခွင့်တဖြည်းဖြည်းတင်းကျပ်လာခဲ့ရာယခုနောက်ဆုံးလုံခြုံရေးတောင်းကားကလွယ်ပြီးအိမ်စီးကားနှင့်အခြားကားမျိုးစားအလုံးတင်သွင်းခွင့်ကိုအလုံးစုံပိတ်ပင်ကြောင်းပြည်တွင်းမှာတက်တဆင်ထုတ်လုပ်တဲ့ SKD နဲ့CKD ကားတွေကထုတ်လုပ်မှုရပ်ဆိုင်းထားကြောင်းတခြားတစ်ဖက်မှာငွေကြေးတန်တိုင်းသူတွေကကားစီးကွက်မှာရှင်နေမြောင်းနှံစီးပွားရေးလောက်ကိုင်းလာကြတဲ့အတွက်ကားစီးနှုန်းမှာအာဏာသိမ်းပြီးနှစ်နှစ်ခွဲကြာမှအမြင့်ဆုံးထိုးတန်နေကြောင်းသိရပါတယ်။ပြည်တွင်းမှာ Suzuki ကားတွေထုတ်လုပ်မှုရပ်ဆိုင်းထားတဲ့အခုနောက်ဆုံး Suzuki Ertiga ကတဲ့နောက်ဆုံးနံပါတ် Accident ဆိုရင်3300ကျော်ပြီးနံပါတ်အဟောင်းတွေဆိုရင်3600က3900လောက်အထိဈေးပေါက်လာတယ်။နောက်တစ်ခေါက်တပတ်ရေဂျပန်ကားတွေရဲ့စီးဘလောက်တက်သွားလဲဆိုရင်အရင်လိုစီးများတဲ့ Toyota Volta ကားတစ်စီးက3000ကျော်3150ပတ်ချလဲကားနဲ့အခု Toyota Volta ကားတစ်စီးကို3400ကျော်နဲ့900အထိကားကောင်းရင်ကောင်းတယ်လို့ဈေးပေါလာတဲ့လူသုံးများတဲ့ Toyota Probox ကားဆိုရင်ကားတစ်စီးကိုအနည်းဆုံး3250ကနေကားကောင်းရင်ကောင်းတယ်လို့ဈေးတက်သွားတယ်။နံပါတ်အဟောင်း Honda Fillery ဆိုရင်3400ကျော်ကနေစပြီးဈေးပေါတာကားစီးကရေဘူးရပြောမယ်ဆိုရင်900ကျော်တက်သွားတယ်လို့ပြောလို့ရပါတယ်။စီကောင်စီကလျက်စစ်ကားတွေကိုအခွန်ရှော့ပေါ်ပြီးတင်သွင်းခွင့်ပြုထားတော့လေလျက်စစ်မီပုံမှန်များခြင်းမြန်မာနိုင်ငံရဲ့လမ်းအခြေအနေမကောင်းမှုချင်းမြို့ပြမှာယာဉ်ကြောပိတ်ဆို့မှုတွေများပြားခြင်းတို့ကြောင့်လျက်စစ်ကားမှာငွေကြေးချမ်းသာသူတို့လက်ထဲစံဝယ်ယူစီးနေတဲ့ဈေးကွက်ပုံစံသာရှိပါသည်အကြံဖတ်စီကောင်စီကရွှေဈေးကွက်ဒေါ်လာဝယ်ဈေးရောင်းဈေးကွက်တို့မှာကုန်တယ်တွေနဲ့စီးပွားရေးသမားတွေကိုဖမ်းဆီးခြင်းစိန်နှုန်းအတက်ကျထိန်ချုပ်ရန်ဈေးကွက်ကိုဖြိုခွင်းနေခြင်းတွေကြောင့်ကားဈေးကွက်ဘက်ကလည်းယင်းနှမြုံနှံကြောင်းသိရပါသည်အကြံဖတ်စီကောင်စီကပြည်ပကကားတွင်သွင်းခွင့်အလုံးကိုအလုံးစုံပိတ်ပင်ထားတဲ့အတွက်ကားစင်းလုံးနေစတိုင်းမြင့်ကြလျက်ရှိကြောင်းဈေးကွက်ကျွမ်းကျင်သူတွေခံမှန်းကြပါရဲကားတင်သွင်းခွင့်ပေးပေးမယ်အခြေအနေမရှိဘူးစီးပွားရေးပိတ်ဆို့မှုတွေကြောင်းဒေါ်လာလိုအပ်ချက်ရှိတော့တခြားမမြင်ဘူးနိုင်ငံရေးကမပြေလည်တော့အခြေအနေကဒီထက်ဆိုးလာနိုင်တယ်လို့ရန်ကုန်ကကားစင်းကွက်ကျွမ်းကျင်သူတို့ဆိုပါရီဟုတ်ကဲ့ပါဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့သတင်းအကြောင်းအရာကတော့ဒီလောက်ပါပဲနောက်ထပ်လည်းတင်ဆက်ပေးဖို့ရှိလို့ပရိသတ်တွေကကျွန်တော် channel လေးကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်ရှင်လန်းချမ်းမြေ့ကြပါစေ